ลาวาเนาะอารมณ์เหมือนลาวาจนว่าเราท้ายในงานมาชินี่แหละชมบุรีสุรเนียโออกูบ่เนาะไลงาซีบุชมบุรีสุรเนียมาจนยกชิโลနေပါတယ်ခင်ဗျာอารมณ์เหมือนลาวาเนาะมิงลาวาชมบุรีก็တော့ဒီနေ့မိုးရွာမနေดูတယ်จนလဲเนาะ YouTube อ่ะတငယ်ချင်းများအားလုံးပဲမင်္ဂလာပါเนาะကျွန်တော်ရှုခင်းလေးတွေပြမယ်เนาะရှုခင်းလေးတွေပြမယ်ရှုခင်းနေရမ်းထားတယ်เนาะဒါကားလမ်းဘေးလေးဖြစ်ပါတယ်เนาะကားတွေကတော့သွားနေတာအများကြီးပဲဒါရှုခင်းလေးဖြစ်ပါတယ်เนาะထုံချုံပူလီကရှုခင်းလေးဖြစ်ပါတယ်လိုင်းကားတွေကတော့ဒီနေ့သိမ့်မရှိဘူးเนาะလိုင်းကားမရှိဘူးလိုင်းကားရှားတယ်